အလုံးမမင်းလားဗာ UK Matchday Facebook နေ YouTube Channel ကနေကြိုးစားပါတယ်ချန်ပီယံပိတ်သက်တွေအလုံးမင်းလားဗာဒါ Chelsea သိင်းရဲ့လူငယ်ကစားမခိုးဖာမားပေါ့လေဒါအခုဆိုရင်တော့ Chelsea ရဲ့ Star Point လူတော်ံပြိုးလို့ရတဲ့ခိုးဖာမားကအခု2023 24ခုနှစ်ရဲ့အင်္ဂလန်ရဲ့တနစ်တာအကောင်းဆုံးဘောလုံးသမားစုကိုရွေးချယ်ခံရတယ် ဒီနေ့ရာသီအတွင်းမှာလေပရီးမီးယားလీမှာခြေစွမ်းပြခစားနေတယ်။ဒါအခုလက်ရှိမှာ6-9အတွင်းပြီး6-8ဖန်တီးထားပြီးတော့ဒါစွမ်းဆောင်ရည်ကောင်းပြသနေတဲ့ခူပါမာပေါ့လေခူပါမာကအခုလက်ရှိမှာဒါအင်္ဂလန်ရဲ့တနစ်တာအကောင်းဆုံးဘောလုံးဆုကိုရရှိခဲ့တယ်။ So ပါမာကတော့ဒါပြီးခဲ့နှစ်ကဆပြီးတော့သူရဲ့ကရီးယားကိုအကောင်းဆုံးစွမ်းဆောင်တယ်။ဒါ2023ခုနှစ်မှာအင်္ဂလန်တို့ကနှစ်ပွဲခစားခဲ့ပြီးတော့ဒါ2024ယူရိုပြိုင်ပွဲအပဝဲအင်္ဂလန်တို့ကခုနှစ်ပွဲခစားပြီး နောက်ကိုတွင်းခဲ့တယ်အဲ့ထဲမှာဒီယူရိုဖိုင်နယ်မှာတွင်းနေတွင်းကိုအပါဝင်ပေါ့လေဒါခိုပါမာကအခုလက်ရှိမှာဒါတကယ်ကိုဒါစူပါစတားတောင်ဖြစ်လာပြီချေဆီကိုသူပြီးခဲ့တဲ့နှစ်ကကျွန်တော်မှတ်မှတ်ရရဒါ30နဲ့ပြောင်းလာတဲ့အချိန်မှာဒါပရီးမီးယားလိမှာ33ပွဲမှာ22ကိုတွင်းနေပြိုင်ပွဲစုံမှာ55ပွဲမှာ25ကိုတွင်းပြီးတော့ဒီရတီပြိုင်ပွဲစုံမှာ9ကိုဒါဘယ်လိုပဲ6ကိုတွင်းထားလေပရီးမီးယားလိမှာ6ကိုတွင်းထားတယ်ဆိုတော့အခုပါမာက ဒါတကယ်ကိုခြေစွမ်းပြပြီးတော့ခုလက်ရှိမှာတော့တူပွားရဲ့အကောင်းဆုံးဖုံကိုရပြပြီးတော့ဒါအင်္ဂလန်ရဲ့တနစ်တာအကောင်းဆုံးဘောလုံးသမားပေါ့လေဆိုတော့အင်္ဂလန်ရဲ့တနစ်တာအကောင်းဆုံးဘောလုံးသမားစုကိုကျွန်တော်2024လောက်ကစပြပြီးတော့ခုကျွန်တော်ရှင်းပြလာခဲ့တာပေါ့လေဒါဝင်းဂူနီက2016နဲ့2019မှာနှစ်ချိန်ရတယ်အဲဒီနောက်2016မှာအဒန်လာလာနာရပြပြီးတော့2019 2018မှာဒါဟာရီကိန်းနှစ်နှစ်ဆက်တိုက်ရတယ်2019မှာဒါဂျော်ဒန်ဟန်တဆင်ရပြပြီးတော့2021ပေါ့လေ2021မှာ Kelvin Felipe ပြီးတော့မှနောက်ဆုံးပြီးခဲ့တဲ့2နှစ်ဆက်တိုက်မှာ Pakayusa ကာက2နှစ်ဆက်တိုက်ရပြီးတော့ဒီနှစ်ကတော့ Ko Phama ကရရှိခဲ့တဲ့ဆိုးတော့ England ရဲ့ဘောလုံးသမားတွေအလုံးကမဲပေးွေးချေတဲ့အချိန်မှာဒါ Ko Phama ကထိတ်ဆုံးမှရက်တည်တဲ့ Ju Balingan ကနမတင်တဲ့ Pakayusa က3ပေါ့လေဒါ Ko Phama တို့တကယ်ကိုအကောင်းဆုံးစွမ်းဆောင်ခဲ့တဲ့ယာပြီဖြစ်တယ်တော့အခုလက်ရှိမှာ Ko Phama ရဲ့စွမ်းဆောင်ရေးကိုကြည့်ရင်တကယ်ကောင်းတယ်ပေါ့လေဒါအခု ပရီးမီးယားလိပွဲ40ဗိုလ်လေးပြီးခဲ့တဲ့ရာသီသူ fasting player အဖြစ်စကားကစားခွင့်ရတဲ့အချိန်ခြေစိကိုရောက်တဲ့ချိန်ကစပြီးလက်ရှိချိန်ဒီပရီးမီးယားလိပွဲ40မှာ twin 9 54ကိုပေါဝင်ပတ်သက်တာဗိုလ်လေဒါကသူပြီးခဲ့တဲ့ရာသီတည်းကစရင်ဒီ web ball က엘리ဟာလန်တတော်ပူကောင်းနေဒါ28ကို twin နဲ့ 16ကိုဖန်တီပြီးတော့54ကိုပေါင်ပတ်သက်တယ်အိုက်တဲမှာဟာလန်က39ကို twin 5ကိုဖန်တီပြီးတော့63ကို oliwikin က23ကို twin 55ကိုဖန်တီပြီး38 ਨੇ မိုမက်ဆာလတ်စ်က36ကိုပကာယုဆကာက34 ਨੇ يوم นึงสงกา32สรอกอคูดาປີກະເລນະນິດຕາບໍເລດາມະນິກາສາແລະຕະນິແຍດິນິຢາທີ່ອະສາປາຍບໍເລອຄູຄໍພາມາສોຍດາອຄູເລັກຊີມາດິ DR ຕື້ມາແລ້ວ Premier League ມາຕຸຕິດວແດລີໂກຕືນຖ້າໄດ້ອ້າຍລີໂກກູມາປະຖະມາໃບມາຕືນນາເລ Premier League ຫນຶ່ງປາວ30ຈໍຕືນດາປະຖະມາອຊົງຈ െയി ງລົກປ່າໄນນິ record breaking ໂອຍາແດອ້າຍແດຕຸຢແລມັດໂທດາແດຈາຊີດາວມາສິງກະ ပေတတယောက်ကလီလန်ဆွဲပြီးတဲ့အချိန်မှာပေါင်3000 4000ကျော်ထိပေးပြီးတော့လီလန်ဆွဲသွားတယ်အခုလက်ရှိမှာခိုဖာမာကပြီးခဲ့နေကပရီးမီးယားလိဂ်ရဲ့အကောင်ဆုံးလူငယ်ကစားသမားစုရရဲ့ PFA ရဲ့အကောင်ဆုံးလူငယ်ကစားသမားစုရပြီးတော့အင်္ဂလန်ရဲ့တနစ်တာအကောင်ဆုံးဘောလုံးသမားစုကိုပါထပ်မံရရှိခဲ့တယ်ဒါချယ်ဆီအတွက်တော့ဒါတကယ့်ကိုတန်ဖိုးမဖြတ်နိုင်တဲ့ဒူလီယာအက်တင်ဟာဆက်ပေါ့လေဆိုတော့အက်တင်ဟာဆက်နဲ့မတူညီတဲ့အချက်ကတော့ဟာဆက်ကတော့တူးူးချင်း individual ဘက်မှာပိုကောင်းနေခိုဖာမာကတော့အသိန်းလိုက်ဆွဲဆောင်မှုပိုင်း กูตัวเนี่ยซ้อมอยู่ปาวเวอร์พันทีเดะไอ้ป้ายนี่มาดาอ้าตาเจ็บโหเล่ดาไปๆดาเชลซีตัวตั่วตะเกกกูနောက်แท้แจมตัวคู่ขึ้นไปแล้วโคปามาก็รอกูแล้วสิ2023 24เยอังกฤษเยอก้องสูงโบมมาสุบ่เล่แมนเชสเตอร์ซิตี้เยลุงไงก้ามานี่ အချစီတင်းကိုရောက်လာပြီးတော့ဒါအကောင်းဆုံးကစားမဖြစ်တယ်အိုက်ကနေလူငယ်အကောင်းဆုံးပေါ်မှာဖြစ် Premier League မှာရော PFA မှာပါရပြီးတော့မှာနောက်ဆုံး England အကောင်းဆုံးပေါ်မှာစုကိုပါရရှိလဲတခုပဲ League စလီကသူ့ကိုဒါအဘဲတောင်ပံဘဲနောက်ခံကစားမဖြစ်သုံးပေပါညာနဲ့စဉ်းစားနေတယ်ကျွန်တော်ကတော့သူ့ကို AM position မှာသုံးအကောင်းဆုံးပဲဒါလက်ရှိမှာဒါခိုးဖတ်မှာတော့ဒါသူ့ရဲ့စွမ်းဆောင်ရည်ကိုပြပြီးတော့ England ရဲ့တနစ်တာအကောင်းဆုံးပေါ်မှာစုကိုရရှိခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတူပါတယ်